ဘဝမှာစူးစမ်းတိုင်းဖြစ်မလာဘူးဗျကျွန်တော်တို့အားလုံးစူးစမ်းလို့ရှိရင်ဘာမှမဆိုဖြစ်နိုင်တယ်လို့ပြောခဲ့ကြတယ်ပေါ့နော်ကြားလဲကြားဘူးချမှာပါဒါပေမဲ့ဘဝမှာအပြင်းထန်စူးစမ်းခဲ့ပေမဲ့အရာရာတလွဲစီဖြစ်သွားခဲ့တဲ့အချိန်တွေရှိခဲ့ဘူးမှာပါကျွန်တော်ကိုယ်၌လည်းတကယ်ကြုံခဲ့ဘူးပါတယ်ဒါပေမဲ့တေချာတစ်ခုကတော့အဲ့တုန်းကအဆိုးဆုံးလို့ထင်ခဲ့ရတဲ့အချိန်တွေကအခုအချိန်မှာအကောင်းဆုံးနေဖြစ်လာဖို့အတွက်လမ်းစာဖြစ်ခဲ့တယ်ဆိုတာပါပဲကျွန်တော်ကအရင်တော့လာရှိုးမှာကျောင်းဆရာတယောက်ဗျ KG to secondary 1ဒီကျွန်တော်စာသင်ခဲ့ဘူးတယ်စာသင်တော်လည်းတော်တော်လေးပျော်ခဲ့တယ်ကျွန်တော်ရဲ့ကျောင်းသားတွေဆိုလို့ရှိရင်သိပါတယ်အခုဒီမှာကြည်နေတဲ့ကျွန်တော်တပည့်ကြီးလည်းရှိမှာပါဆိုတော့ကျွန်တော်ကိုယ်၌လည်းလာရှိုးမှာပဲရာထူးကြီးကြီးတစ်ခုယူပြီးတော့ဘဝကိုအေးချမ်းချမ်းနေမယ်လို့ပြီးတော့ကျွန်တော်ဆုံးဖြတ်ထားတာပေါ့နော်အဲ့အကြောင်းမှာပဲအလုပ်တွေလုပ်ရင်းနဲ့အလုပ်ဆိုလည်းအရန်ပြောမနေ့ဆိုလို့ရှိရင်အလုပ်ကိုအစောကြီးသွားညနေကြလို့ရှိရင်တခါလေးအလုပ်ကိစ္စတွေရှိပါညာဆို9နာရီ10နာရီအဲ့လိုမှပြန်တာပေါ့နော်ပြောတာကျွန်တော်အဲ့မှာ coordination နဲ့လုပ်ပြီးတော့ຫນွေရည်ဒီအကြောင်းပြီးရကြတော့ကိုယ့်ရဲ့အရေးသွေးကိုထပ်ပြီးမြင့်ဖို့ဆိုပြီးကျွန်တော်ထိုင်းကိုသွားပြီးရနေ setter သွားတက်ခဲ့တယ်ပေါ့နော်ဒီမှာဆရာမတွေရှိရဆိုလို့ရှိရင်တော့ setter ဆိုတဲ့အဓိပ္ပာယ်ကိုသိလိမ့်မယ်ပေါ့နော်တော်တော်ကြီးတော့ခက်တယ်ဗျအဲ့ setter လေဒီမှာဆရာမတွေကြည်နေရဆိုလို့ရှိရင်တော့သိပါလိမ့်မယ်ကျွန်တော် setter လဲအောင်သွားတယ်ဆိုပါတော့ပေါ့နော်မြန်မာပြည်လဲပြန်လာအောင်ကျွန်တော်ပြန်မလာခင်လမ်းမှာပဲကျွန်တော်ဘယ်လိုပြောရမလဲမမျှော်လင့်ထားတဲ့အားကြီးဖြစ်သွားတယ်ပေါ့နော်ကျွန်တော်အလုပ်ကကျွန်တော်ကိုရန်ကုန်ပြန်ပြောင်းမယ်ဆိုပြီးတော့စကြလာတယ်ပေါ့နော်ပြောချင်တာကတော့ဝန်ထမ်းအလုပ်ကမလွယ်ဘူးဗျကိုဘယ်လောက်ပဲကောင်းတာပဲလုပ်ဘယ်နေရာမှာနေချင်ပါလေပဲပြောသူတို့ကမကြိုက်ဘူးဆိုလို့ရှိရင်သူတို့ကအဆင်မပြေဘူးဒါမှမဟုတ်တခြားနေရာမှာလိုအပ်တာရှိလို့ရှိရင်တော့ကိုပြောင်းမှာပဲဘလို့ပဲပြောပေါ့နော်ကျွန်တော်ပထမဆုံးသင်ယူခဲ့ရတဲ့သင်ခန်းစာပေါ့နော်အခုတော့ကျွန်တော်ဝန်ထမ်းလည်းမဟုတ်တော့ကျွန်တော်ဘယ်သူမှလည်းလာပြောင်းလို့မရကျွန်တော်ပြောင်းနေတဲ့နေရာကျွန်တော်ပြောင်းမှာပဲအခုကတော့ထားလိုက်ပါတော့နော်ဆိုတော့လာရှိုးမှာအခြေကျကျင်ခဲ့တဲ့ကျွန်တော်ရဲ့ဘဝကျွန်တော်ရဲ့စိတ်ကူကလုံးဝကိုပြောင်းလဲသွားခဲ့တယ်ဆိုပါတော့ဗောနော်အဲ့ချိန်မှာကျွန်တော်လုံးဝမပြောင်းချင်ဘူးဗျာကျွန်တော်၈နှစ်9နှစ်လောက်နေခဲ့တဲ့နေရာလေးကျွန်တော်အရင်ပြောတယ်လာရှိုးလည်းအရင်ချစ်တယ်ယနေ့ချိန်ကြီးလည်းကျွန်တော်တတိယကိုဖြစ်ချင်တာနဲ့တလွဲစီဖြစ်သွားခဲ့တော့တော်တော်ကြီးကျွန်တော်နာကြီးခဲ့တယ်ဗျရန်ကုန်ပြန်ရောက်တော့လေအဲ့ဒီလုံးမှာကျွန်တော်လုံးဝမပြောဘူးရန်ကုန်မှာကျွန်တော်မပြောဆိုတာလားကျွန်တော်ရန်ကုန်နဲ့အဆက်အသွယ်တော်တော်ကြီးပြတ်သွားပြီ၈နှစ်လောက်ရှိသွားပြီဆိုတော့လာရှိုးမှာကျွန်တော်ကစိုင်ကလေးတဝူးနဲ့တည်းမှာလိုရဲနေအောင်ရောက်တယ်ရန်ကုန်မှာကျတော့စမပြေဘူးလေကိုမှလည်းအချိန်မှာကားလည်းမရှိတော့လိုင်းကားနဲ့ကိုကလည်းမစီးတတ်ဘူးဘယ်သွားလို့သွားမှလည်းမသိဘူးဆိုတော့ဒုက္ခတွေပဲပေါ့နော်အဲ့ဒီတနေ့မနေ့အစောကြီးထလိုင်းကားစီကြောင်းသွားဆိုတော့အဲ့ဒုက္ခတွေပေါ့ဗျာကျွန်တော်ဘယ်လိုမှမပြောတော့အဲ့နဲ့မဖြစ်သေးဘူးဆိုတော့ကျွန်တော်နဲ့ထပ်ပြီးတော့စာတွေထပ်လုပ်သေးတယ်နော်ဆက်တာအောင်ပြီးတော့ကျွန်တော်ထပ်ပြီးတော့စာလုပ်သေးတယ်စာတွေထပ်လုပ်ပြီးတော့အဲ့မှာ British Council မှာအလုပ်ခေါ်တာတွေ့ရကျောင်းဆရာတွေခေါ်နေရဆိုပြီးတော့အဲ့မှာသူလည်းဒေါ်လာနဲ့ပေးတယ်ပေါ့နော်အချိန်ပိုင်းနဲ့ဆိုတော့အဲ့နဲ့ကျွန်တော်စာမဝင်ပြမယ်ကွာဆိုပြီးတော့ကျွန်တော်စာအလုပ်ရှုပ်ပြရတယ်အဲ့မှာစာမွေးပဲဝင်ဖြည့်တယ် interview တွေဖြည့်တယ်ကျွန်တော် micro teaching တွေပဲလုပ်ရတယ်ဆိုတော့တကယ်စာတွေပဲသင်ပြပါပေါ့နော်သင်ပြပြီးတော့ကျွန်တော်လည်းကြိုက်တယ် interview လည်းတွေ့ပြီးတော့နောက်ကြီးကကျတော့ email ပို့လာတယ်ပေါ့နော်အလုပ်ခန့်တယ်မျိုးတွေသဘောကျဆိုအရင်ပြောBritish Council မှာရမယ်ဆိုတော့အဲ့တော့ကျွန်တော်ဒီဘက်အလုပ်ကလည်းထွက်လိုက်ပြီးဆမ်မာမှာကျွန်တော်အဲ့ဘက်အလုပ်ကိုပြောင်းမယ်ပေါ့နော်အဲ့ဘက်ဒီ British Council ကိုပြောင်းမယ်ပေါ့နော်ဖြစ်ချင်တော့အဲ့အချိန်မှာ COVID တွေကစဖြစ်ကြပြီဗျCOVID တွေစဖြစ်ပြီးတော့ကျွန်တော်ဒီဘက်ကလည်းထွက်ပြီးသွားပြီဆိုတော့ဟိုဘက်ကလည်းရမယ်ပေါ့နော်ပြီးတော့အဲ့မှာ COVID တွေမြန်မာနိုင်ငံလည်းရောက်လာတော့ British Council ကနေပြီးတော့စာပို့လာတယ်သူတို့ကျွန်တော်ကိုဆက်ပြီးတော့ကျွန်တော်ခေါ်ဖို့တဲ့အဆင်မပြေနိုင်တော့ဘူးနော်လက်ရှိ COVID ကိစ္စတွေနဲ့ work from home ပါညာတွေအခုမှအဲ့အချိန်မှာစတဲ့အချိန်ဆိုတော့သူတို့မဖြစ်နိုင်တော့ဘူးပေါ့နော်ပြောရရင်တော့ COVID ကာလကြီးမှာကျွန်တော်အလုပ်လက်မဲ့ဖြစ်သွားတယ်ဗျာဟိုမြောက်တကိုင်းလွတ်ပေါ့ဗျာအဲ့လိုပြောချင်တာပေါ့နော်အကဲကိုအစိုးဆုံးနေပဲစရိုက်ကြုံခဲ့ရတယ်ဆိုပါတော့ဗျာကျွန်တော်အဲ့ဘဝမှာအဲ့2018 2019ကြီးကတော့တော်တော်ကြီးဘဝမှာလေဟိုတော်တော်ဆိုးဝါးဖြစ်ခဲ့တဲ့အချိန်ပေါ့နော်အဲ့ချိန်မှာကျွန်တော်part time လုပ်တွေတခုရလိုက်တယ်ဗျအဲ့အလုပ်ကြောင့်ပဲပေါ့နော်ကျွန်တော်အခုလိုဖြစ်လာတကယ်ကြလို့ရှင်သူကဘာအချိန်မှန်လေးပဲကျွန်တော်စာတင်ရတယ်ပြီးတဲ့အချိန်မှာကျွန်တော်ဝါသနာပါကျွန်တော်ပြောပါလုပ်ရတယ်ဗျကိုရဲ့ဒီ salary ကလည်းကိုအချိန်မှန်လုပ်တဲ့ဟာအတွက်ပဲရတယ်ဆိုတော့ကျွန်တော်တို့အရန်စင်ပြေပါတယ်ဆိုတော့တကယ်ကိုကျေးဇူးတင်ပါတယ်အဲ့ဒီလောက်ကလည်းကျွန်တော်အင်္ဂလိပ်စာသင်ရတဲ့အလုပ်လေးပဲဒီထဲမှာကြည်နေတဲ့ starfish ကကျွန်တော်ရဲ့တပည့်ကြီးလည်းအများကြီးရှိမှာပါအများကြီးပါပဲကျွန်တော်ကိုလည်းအားပေးကြတာပေါ့နော်အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ကောင်းကောင်းလေးတကယ်လေ့လာခြင်းနဲ့တေချာလေးတိုးတက်ခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော် starfish ကြောင်းတော့ညွှန်ပါတယ်တွားပါဆရာကိုလို့ပြောအဲ့မှာဆရာကိုပဲသိရပါတော့ဆရာကိုကညွှန်လိုက်တယ်လို့ပြောလိုက်ကျွန်တော် part time လေးလုပ်ရင်းနဲ့အဲ့ရတဲ့ပတ်စံလေးတွေစုပြီးရနဲ့ကျွန်တော်အားတဲ့အချိန်လေးမှာအဲ့အချိန်မှာကျွန်တော် video editing လေးလုပ်မယ်ကွာဆိုပြီးတော့ကျွန်တော်အမှကျွန်တော်စပြီးတော့လေ့လာလိုက်တယ်ပေါ့နော်လေ့လာရင်ငါ vlog လေးစပြီးရိုက်ကြည့်မယ်ကွာဘာညာဆိုပြီးတော့ကျွန်တော်ဗီဒီယိုလေးတွေစပြီးတော့ဖန်တီးခဲ့တယ်အဲ့ချိန်မှာကျွန်တော်ကျောင်းဆရာဆိုတဲ့ခါကျတော့ကျွန်တော်ရဲ့ content တွေကလည်းကျွန်တော်ဟိုစာတင်တာနဲ့ပတ်သက်ပြီးတော့ဘယ်လိုသင်ရတယ်ဘယ်လိုလေးလုပ်ရတယ်ဆိုတော့ကျွန်တော်စာခဲ့တယ်ကျွန်တော်ရေဟိုးဗီဒီယိုအဟောင်းတွေသွားကြည့်လို့ရှိရင်တော့ရှိလိမ့်မယ်Facebook မှာတော့မရှိတော့ဘူးကျွန်တော် YouTube မှာဆိုလို့ရှိရင်တော့ရှိလောက်တယ်
YouTube မှာကျွန်တော်စာဘလို့သင်ရတယ် this that these those ကိုဘလို့နားလည်ရမယ်ဘာညာပေါ့နော်အဲ့ဒါလည်းကျွန်တော်သင်ခဲ့ဘူးတယ်အဲ့ရနေပြီးတော့လုံရင်းနဲ့ကျွန်တော်အဲ့စာသင်တဲ့လောက်ကိုမလုပ်ချင်တော့ဘူးဆိုတော့ကျွန်တော်ထွက်လိုက်ပြီးတော့ကျွန်တော်ဒီ content လေးတွေပေါ့နော်ဒီ tech နဲ့ပတ်သက်တဲ့ content လေးတွေ video editing နဲ့ပတ်သက်တာကျွန်တော်တညာလုံးလေ့လာတညာလုံးတော့ကျွန်တော်အပိုမပြောတညာလုံးဘာသင်တန်းမှလည်းဟုတ်ဒီဘက်တွေမတက်ခဲ့ဘူးဗျာကျွန်တော်အင်္ဂလိပ်စာကကျွန်တော်တက်ကအခက်အခဲလုံးဝမရှိဘူးကျွန်တော်အင်္ဂလိပ်စာသင်ခဲ့တာဆိုတော့YouTube မှာအကုန်လုံးကအင်္ဂလိပ်လိုလေ့လာလို့ရတာဗျာတညာလုံးကျွန်တော်အဲ့ဒါကိုလေ့လာတယ်ဒီဘက်က desktop တစ်လုံးနဲ့ဖွင့်ထားတယ်ဒီဘက်က laptop တစ်လုံးနဲ့ကျွန်တော်တညာလုံးအမှဟိုကြည့်လိုက်ကလိတာပေါ့နော်အမှဝါသနာပါသွားရင်းနဲ့ဗီဒီယိုလေးစာဖန်တီ educational technology လေးတင်နောက်ပိုင်းကျတော့ဒီလိုဗီဒီယိုတွေဖြစ်သွားတယ်ပေါ့နော်အဲ့ရနဲ့စပြီးတော့ကျွန်တော်ကိုဒီလာရှိုကို vlog ဆိုပြီးတော့လူတွေပို့ပြီးတော့တိလာကြတယ်ပေါ့ဗျာကျွန်တော် YouTube မှာလည်းတင်တယ် Facebook မှာလည်းတင်တယ်အခုဆိုလို့ကျွန်တော် TikTok မှာလည်းတင်တယ်ပေါ့နော်ပြောချင်တာကဗျာဟိုဒုက္ခတွေတော့ကျွန်တော်ကြုံခဲ့ရတယ်ပေါ့နော်ဘယ်လိုပြောလာရှိုကနေပြီးမှကျွန်တော်ရန်ကုန်မပြောင်းခဲ့ရရင်ဒါမှမဟုတ်လို့ရှိရင်ကျွန်တော် British Council မှာဒါအလုပ်ရခဲ့မယ်ဆိုလို့ရှိရင်ဒီနေ့ဒီအချိန်မှာကျွန်တော်ဒီလိုပုံစံမျိုးနဲ့ဘလို့မှဖြစ်လာနိုင်စရာအကြောင်းမရှိဘူးပေါ့နော်ဘဝမှာစူးစမ်းတိုင်းချက်ချင်းမဖြစ်လာတဲ့အခါကိုရီမန်းထားတာတွေပျက်စီးသွားတဲ့အခါကျတော့တခါလေးမှနာကြည့်ပါလိမ့်မယ်ကျွန်တော်လည်းနာကြည့်ခဲ့ပါဒါပေမဲ့လုံးဝတော့နောက်မဆုတ်လိုက်ပါနဲ့စိုးခဲ့တာတွေကနောက်ဆုံးမှာအခုလိုကောင်းဖို့အတွက်ဖြစ်လာတတ်ပါတယ်ဆိုတော့မိတ်ဆွေတို့ဘဝမှာရောအစိုးရရနေပြီးတော့မှအကောင့်ဘက်ကိုပြောင်းလဲသွားခဲ့တဲ့အလှည့်အပြောင်းတွေရှိခဲ့ဘူးလားဆိုတာကိုကျွန်တော် comment လေးမှာတစ်ချက်လောက်ဆွေးနွေးသွားပြပါအောင်နောက်ပိုင်းဗီဒီယိုအများကြီးထပ်ပြီးလာပါအောင်ကျွန်တော် tech tutorial ကျွန်တော်လုပ်ထားတာလေးအများကြီးရှိတယ်ထပ်ပြီးတော့တင်ပေးသွားပါမယ်ကျေးဇူးတင်ပါတယ်ဗျ